ကွန်ရဲ့ Novo Media Group ရဲ့ Pocket Season ကနေကြည့်ဆိုပါရယ်ဒီ Season ကတော့တိုင်းဒေတာတွေကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့တင်းတွေကိုဆူဆီတင်ဆက်ပေးနေရဖြစ်ပါရယ် NMG ရဲ့ Pocket Solution ချက်တွေကိုတိုင်းရိုက်နားဆင်နေတယ်လို့ download လုပ်ချပြီးအစဉ်ပြေတဲ့အချိန်မှာနားချောင်းရင်လည်းရပါရယ်ကျမအကောင်ပါဒီစပေးမဲ့တင်းတွေကတော့ PDF တွေပြန်လာဖို့စစ်ကောင်စီကလက်ကမ်းစာဆောင်တွေလက်လံဖြန့်ဝေနေပါတယ်။ဟင်းဒဒါက CDM ကျောင်းဆရာမတယောက်နဲ့အမျိုးသား9ယောက်ဟာအကြံဖက်ဥပဒေပုံမှန်နဲ့အမှုဖွင့်ခံချရပါတယ်။ရဲမျိုးနေမှာတော့ကျေးရွာချေးကိုလက်နက်ကြီးကြောင်ရောက်ပတ်ကွဲတဲ့အတွက်ဒရခန်တယောက်တည်းဆုံးပြီး၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။လောင်းလုံမျိုးနေမှာတော့စစ်ကောင်စီတပ်ရဲ့စခန်းကုန်းတစ်ခုကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။သတင်းပေးပို့ချက်ချင်းမှာတော့ပြေးစရာမြင်နေစရာနေရာမရှိတော့တဲ့အတွက်နိုင်ငံတကာနဲ့ကုလသမဂ္ဂစစ်ပေးရှောင်းတွေကိုလုံခြုံစစ်ချရတဲ့နေရာတစ်ခုမှာခိုးလုံနေထိုင်ခွင့်ရရှိအောင်ကိုကြီးလူဆောင်ပေးဖို့ဂရနီစစ်ပေးရှောင်းတွေကအတောင်းဆိုလိုက်တဲ့ဆိုတဲ့သတင်းပေးပို့ချက်တွေကိုနားဆင်ရမှာပါ။အခုတော့သတင်းတွေကိုကျမနဲ့အတူဆော်ဘီကတင်ဆက်ပေးသွားမှာပါ။တော်သေးကိုရောက်နေတဲ့ PDF တွေကိုဖိတ်ခေါ်တဲ့လက်ကင်းစာဆောင်တွေကိုမြို့ပေါ်ဒီမှာလိုက်ဝင်နေတယ်လို့ဘိမြုတ်ခင်တွေကပြောပါတယ်။ဘိမြုတ်ပေါ်ကလူစီကားတဲ့နေရာတွေဈေးတချို့နဲ့ Cycle Carry Gate တွေမှာအိမ်ပြန်လန်းအတွက်ဖိတ်ခေါ်တန်ကောင်းစဉ်နဲ့တချင်းစာသားတွေပါတဲ့ PDF တွေကိုဖိတ်ခေါ်တဲ့လက်ကင်းစာဆောင်တွေကိုလိုက်ဝင်နေတယ်လို့မြို့ခင်တွေကပြောပါတယ်။စစ်ကောင်စီရဲ့ဝါဒဖြန့်စီယုံရေးလက်ကင်းစာဆောင်တွေကိုဇွန်လ23ရက်နေ့မနက်9:00အချိန်ခန့်ကစတင်ပြီးဇွန်လ25ရက်နေ့အထိ3ရက်ဆက်တိုက်လိုက်လံဖြန့်ဝေနေတာဖြစ်တယ်လို့မြို့ခင်တွေကပြောပါရယ်။ဘေးမြို့ကတိုးချက်စီ၊မြို့သစ်စီ၊စိတ်ငယ်စီ၊ကန္နာလန်၊မြင့်ငယ်လန်းစုံ၊ဘိုးချုပ်ကျေးရွှင်ရှင်နဲ့ဖျားကင်လန်းစုံ၊ညောင်မင်းကြီးအောင်နေရာတွေအပြင်စိုက်ကဲကယ်ရီဂိတ်တချို့မှလည်းလိုက်လံဖြန့်ဝေခဲ့တယ်လို့မြို့ခင်တွေကဆိုပါရယ်။စာဆောင်တွေကိုဖြန့်ဝေရမှာစစ်ကောင်စီကမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်နဲ့ဦးတောင်ရေးကဦးဆောင်ပြီးဒုမြို့နယ်အုပ်ချုပ်ရေးမှူးဦးစိုးသိမ်းမင်းဘေးမြို့စီပင်သာယာရေးအဖွဲ့အရဲဝတ်စစ်ကောင်စီတပ်ဖွဲ့ရင်ထင်းရဲတပ်ဖွဲ့ပြူစောတိအဖွဲ့နဲ့ရက်ွက်အုပ်ချုပ်ရေးမှူးယာယီမှူးတွေပါဝင်တယ်လို့မြို့ခင်တွေကပြောပါရယ်စစ်ကောင်စီကလိုက်လံဖျက်ဝေခဲ့တဲ့လက်ကင်းစံဆောင်တွေထဲမှာ NUG CRPH တို့ကပြည်သူတွေကိုအကြောက်တရားနဲ့ဝါနာဖြန့်မိုင်းတိုက်ပြီးစီယုံကအချမ်းပဲတိုက်ခိုက်တက်ဖြတ်တာတွေကိုပြုလုပ်နေတာလက်နက်နဲ့အတူဥဒေပောင်းအတွင်းပြင်လာမဲ့သူတွေကိုလည်းစုချင်းငွေတွေပေးအပ်သွားမှဖြစ်တယ်လို့ထက်သွင်းရေးသားထားပါတယ်မွန်ပြည်နယ်ရေးမြို့နယ်နှစ်ကရင်ကျေးရွာရေစခန်းစီးနင်းတက်ခတ်ခံရပြီးကျေးရွာအတွင်းလက်နက်ကြီးကြောင်ရောက်ပောက်ကွဲတာကြောင့်အမျိုးသမီးတဦးတိတ်ဆုံးပြီးအမျိုးသား၃ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီအမြောက်တပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးဟာနေကရင်ကျေးရွာရက်ွက်သစိမှာရှိတဲ့နေအင်းချောင်းဝင်းတခုအတွင်းကြောင်ရောက်ပောက်ကွဲတဲ့အတွက်အသက်20နှစ်အရွယ်အမျိုးသမီးတဦးတိတ်ဆုံးသွားခဲ့ပြီးအမျိုးသား၃ဦးလည်းကြီးစထိမှန်တန်ရာရရှိခဲ့တယ်လို့တရခန်တွေကပြောပါရယ်လနကြီးကြီးချိမှန်တန်ရရတဲ့သူတွေကိုလူမှုကိစ္စရေးအဖွဲ့တွေကလမိုင်းမျိုးပြည်သူစေယုံကြီးတို့ပူးဆောင်ပေးခဲ့ပြီးစစ်ကူတောင်းမှုခံယူနေကြရပါတယ်နေကရင်ကျေးရွာပြည်လေကန်ဆတ်အနီးမှာရှိတဲ့နေကရင်ရေစခန်းကိုဇွန်လ25ရက်နေ့မနက်7:00နာရီမိနစ်40လောက်မှာကရင်အမျိုးသားလူမျိုးရေးတမတော် KNO ရေးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်စီးနင်းတက်ခိုက်ခဲ့ပါတယ်။ရေစခန်းစီးနင်းတက်ခတ်ခံရတာကြောင့်နှစ်ဖက်ပြစ်ခတ်မှု7နာရီကျော်ကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီအမြောက်တပ်3တခုဘက်ကလက်နက်ကြီးတွေနဲ့ပစ်ကူခဲ့တဲ့အပြင်ရဟတ်ရင်နဲ့လည်းပြခတ်တက်ခိုက်ခဲ့တယ်လို့ဆိုပါရယ်နေကရင်ရေစခန်းတက်ခိုက်မှုဖြစ်စဉ်အတွင်းစစ်ကောင်စီဘက်ကရဟန်းရင်နဲ့ပါပြခတ်တက်ခိုက်ခဲ့တဲ့အတွက် KNL ရင်နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေဘက်ကပြန်လည်ဆွတ်ခွာခဲ့ရတယ်လို့မြေပြင်က PDF တပ်မှုတအိုးကပြောပါရယ်ဇွန်လ10ရက်ကလေနေကရင်ချင်းရွာချေကို KNL ရင်နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေဝင်ရောက်လာပြီးနောက်စစ်ကောင်စီအမြောက်တပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့ပြီးလက်နက်ကြီးကြီးကြောင်ရောက်ပွက်ကွဲတဲ့အတွက်အမျိုးသမီးတယောက်တေဆုံးသွားခဲ့ပါသေးတယ်။ AR Return ဟင်္ဒရာမြို့နယ်ထဲက CDM ကျောင်းဆရာမတယောက်နဲ့အမျိုးသား9ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးပြီးအကြမ်းဖက်ပုံမှန်50နှစ်အပြင်ပုံမှန်905ကတုနဲ့အမှုဖွင့်လိုက်တယ်လို့နှိဆက်သူဒေသခံတွေကပြောပါရယ်။
ဟင်္ဒရာမြို့နယ်နတ်မော်ကျေးရွာကအသက်25ရှစ်နှစ်အရွယ်ရှိတဲ့စီဒီအမ်ဆီယမ်ဒေါ်နွန်ဝဲဦးနဲ့ကိုင်းတော်ကွင်းကျေးရွာကအသက်50ရှစ်နှစ်အရွယ်ရှိအန်အယ်ဒီပါတီရက်ကြီးအဖွဲ့ဝင်ဦးကျော်တို့ကိုဇွန်လ25ရက်နေ့မှာဖမ်းဆီးသွားပြီးနောက်ဇွန်လ24ရက်နေ့မှာတော့ရက်စကဲမှာမူဖွင့်လိုက်တာဖြစ်ပါတယ်စစ်ကောင်စီတပ်ကကျေးရွာတွေအတွင်းစစ်ကြောင်းတို့ဝင်ရောက်လာပြီးဖမ်း
ဒီလိုမျိုးတွေကိုလည်းစစ်ကောင်စီတပ်ဖွဲ့ကဇွန်လ20ရက်နေ့မှာဖမ်းဆီးပြီးဇွန်လ21ရက်နေ့မှာအမှုဖွင့်လိုက်တယ်လို့မိသားစုဝင်တွေကပြောပါရယ်။အင်အား30ကျော်ခန့်ရှိတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ပြူစောတီတွေအုတ်ချုပ်ရေးအဖွဲ့ဝင်တွေကခြေရွာကိုပိတ်ဆို့စီးနင်းပြီးဖမ်းဆီးရိုင်းနှီးခဲ့တဲ့အတွက်အဖမ်းခံရသူတွေမှာဒဏ်ရာတွေရရှိခဲ့ကြတယ်လို့ဆိုပါရယ်။အဖမ်းခံရသူ
တယ်စင်ပြောင်းအမြောက်တွေတက်စင်ချရဲစီကောင်စီတိုက်ရဲစခန်းကုန်းတစ်ခုကိုလောင်းလုံမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPTF လက်နက်ကြီးတွေနဲ့ပြခတ်တိုက်ခိုက်ခဲ့ပါတယ်လောင်းလုံမျိုးနဲ့တေးပုံကျဲရွာမှာရှိတဲ့အင်းဝတောင်ပေါ်ကစစ်ကောင်စီလက်နက်ကြီးကုန်းစခန်းကိုဇွန်လ25ရက်နေ့ည8နာရီခွဲအချိန်ခန့်ကလောင်းလုံမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPTF နဲ့အထူးပြောက်ကြားတပ်ဖွဲ့တို့ကပူပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။ PDF ပူပေါင်းတပ်ဖွဲ့တွေက8မမလက်နက်ကြီး3လက်နဲ့တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကလည်းလက်နက်ကြီးတွေနဲ့ဆက်ချက်ထက်မနှင်းပြန်လည်ပစ်ခတ်ခဲ့တဲ့အတွက်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတနာရီခန့်ကြာမြင့်ခဲ့ပါတယ်။စင်ပြောင်းအမြောက်ရီတပ်စင်ချားတဲ့စစ်ကောင်စီတပ်ရဲ့စခန်းကုန်းတစ်ခုကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPTF ကဇွန်လ26ရက်နေ့မှာတည်င်းထုတ်ပြန်ချပါတယ်။အခုလိုပြစ်ခတ်တက်ခိုက်တာဟာဒုတိယအကြိမ်ဖြစ်ပြီးပထမအကြိမ်ပြစ်ခတ်မှုကတော့ဇွန်လ12ရက်နေ့ညမှာပြုလုပ်ခဲ့ပြီးဤဝတောင်စခန်းနဲ့လောင်းလုံမြို့မှရေစခန်းကိုလောင်းလုံမြို့နေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကစစ်ကြောင်းနှစ်ကြောင်းခွဲပြီးတက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်အခုတက်ခတ်ခံရတဲ့ဤဝတောင်စစ်ကောင်စီစခန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်30ခန့်ရှိနေပြီးစခန်းကုန်းကိုမေလ24ရက်နေမှာစတင်တိဆောက်ခဲ့ကြရလို့ဒေရခန်တွေကပြောပါတယ်။တအပြင်းစခန်းကုန်းနဲ့အနည်းတဝိုက်မှာရှိတဲ့ကုန်းတွေကိုလည်းလက်နက်ကြီးပစ်ခတ်တတ်မှတ်ထားတယ်လို့စစ်တပ်နဲ့နှိစက်သူတွေကပြောပါတယ်။တိုက်ခိုက်မှုအတွင်းပူပေါင်းတပ်တွေဘက်ကထိခိုက်မှုတွေစုံတရာမရရှိခဲ့ပေမဲ့စစ်ကောင်စီတပ်ဘက်ကထိခိုက်တဲ့ဆုံးမှုကတော့စုံစမ်းနေစေဖြစ်တယ်လို့ထုတ်ပြန်ချက်ချင်းမှာဖော်ပြချပါတယ်။စပီးတဲ့ဘေးပူချက်တွေကိုနားဆင်ရမှာပါပြေးစရာမြေနေစရာနေရာမရှိတော့တဲ့အတွက်နိုင်ငံတကာနဲ့ကုလသမဂ္ဂစပေးရှောင်းတွေကိုလုံခြုံစစ်ချတဲ့နေရာတစ်ခုမှာခိုးလုံနေထိုင်ခွင့်ရရှိအောင်ကုညီလူဆောင်ပေးဖို့ပြည်နေစစ်ပေးရှောင်းတွေကတောင်းဆိုလိုက်ပါတယ်ဒီအကြောင်းအပြည့်အစုံကိုကျွန်မကပဲဆက်ပြီးတော့တင်ဆက်သွားမှာပါလွတ်လပ်ရေးရပြီးနောက်ဆက်တိုက်ဆွတ်တလို့တိုက်ပွဲတွေဖြစ်ပေါ်လာပြီးတိုက်ပွဲတွေကြောင့်ပြည်သူတွေဟာတနေရာကတနေရာကိုပြောင်းရွှေ့ပြီးစစ်ဘေးရှောင်လာခဲ့ရတဲ့အတွက်အခုအချိန်မှာပြေးစရာမြေနေစရာနေရာမရှိတော့တဲ့အတွက်လုံခြုံစစ်ချရတဲ့နေရာတစ်ခုမှခိုးလုံခွင့်ပေးဖို့တောင်းဆိုရတာဖြစ်တယ်လို့ဒေါ်နုကိုစစ်ဘေးရှောင်စခန်းအုပ်ချုပ်ရေးကော်မတီဂူတော်မိုးနော်မိုးစီးကပြောပါရယ်ဒီနေရာကိုလာပြီးတော့စစ်ဆောင်တယ်ဆိုပေမဲ့လည်းတိတ်ပြီးတော့အများကြီးလုံခြုံသွားတာမျိုးလည်းမရှိဘူးနော်အဲဒါကြောင့်မလို့ကျွန်တော်တို့တောင်းဆိုချင်တာကဒီမှာစစ်ဆောင်လာနေတဲ့ဒေါ်နိုကုစကမှာစစ်ဆောင်လာနေတဲ့လူထုတွေကိုကျွန်တော်တို့အနေနဲ့ကနိုင်ငံခြားမှာပေါ့နော်နိုင်ငံခြားအခြားတနေရရပေါ့နော်ဒီထက်လွတ်လပ်တဲ့နေရာဒီထက်လုံခြုံတဲ့နေရာကိုအခြားနိုင်ငံမှာဖြစ်ဘယ်နေရာမှာဖြစ်ပို့ပြီးလုံခြုံတဲ့နေရာကိုခုလိုခွေပေးစင်စင်တာပေါ့နော်အများဆုံးခုလိုခွေတော့တောင်းဆိုချင်တာပေါ့ဟုတ်နိုင်ငံတကာအနေနဲ့စစ်ပေးရှောင်တွေကိုစာနာတနာရောအဖြစ်နေထိုင်ဖို့လုံခြုံစစ်ချရတဲ့နေရာတစ်ခုကိုဖန်တီးပေးဖို့နဲ့နေမြေဒေသတွေကိုစွန့်ခွာပြီးထွက်ပြေးရတာကိုလည်းအဆုံးတတ်နိုင်အောင်လို့ဆောင်ပေးစေချင်တယ်လို့ဒီမိုဆူမျိုးနဲ့ဒေါ်လျာခိုကျေရွာကနေဒိုနိုကိုစစ်ပေးရှောင်စခန်းကိုရောက်ရှိလာတဲ့ဒေါ်လလဝင်းကပြောပါရယ်ကျမတို့နိုင်ငံတကာတောင်းဆိုချင်တာပေါ့နော်
ကရနီပီနေအတွင်းကဒေရခန်တွေအနေနဲ့ဒုံနုကိုစစ်ပေးရှောင်စခန်းမှာလာရောက်ခုံလုံးနေထိုင်ကြပါမယ်လေလုံချုံမှုမရှိတယ်လို့ခန်းစားနေရတဲ့အပြင်စစ်ကောင်စီကလေရင်နဲ့လာရောက်ဘုံကျိမာကိုစိုးရင်တယ်လို့ဆိုပါတယ်စစ်ရှောင်စခန်းအနီးကိုလေရင်မကြာခဏလာရောက်ဓာရီရှိတဲ့အတွက်လေရင်အန်ဒီရေကနေကာကွယ်ပေးနိုင်မယ်စနစ်မျိုးကိုနိုင်ငံတကာအနေနဲ့ကူညီလှူဆောင်ပေးဖို့တောင်းဆိုရင်လို့ဒုံနုကိုစစ
ဥပမာဆိုလို့ရှိရင်ကျွန်တော်တို့အတွက်အန်ဒီအပေးဆုံးနိုင်အပေးဆုံးဖြစ်တဲ့လက်နေကြီးအန်ဒီကနေပြီးလို့ရှိရင်ဒီလီယန်အန်ဒီကနေဟိုရှော့ချနိုင်မဲ့အန်ဒီရှော့ချနိုင်မဲ့ဟိုစနစ်မျိုးတွေကိုကျွန်တော်တို့ကူညီပေးစီချင်ဥပမာဆိုလို့ရှိရင်အာလီဝါနင်းစနစ်တမ်တို့ဖြစ်ဖြစ်အောင်เนาะအဲ့လိုမျိုးကိုဆီဆောင်တိုင်းမှာဟိုကူညီပေးစီချင်အောင်เนาะဒါမဲ့အဲ့ဒါတွေမရခဲ့တော့မှကျွန်တ
ပွဲ ရေ ဖြစ်ပွားနေ တလို့ အမျိုး သား ညီ ညွတ် ရေး အစိုးရ NUG က ဖွဲ့စည်း ချရေ ပြည်သူ ကာကွယ် တပ်ဖွဲ့ PDF တွေ နဲ့ လေ တိုက်ပွဲ ရေ ဖြစ်ပွား လာခဲ့ ပါတယ် တိုက်ပွဲ ဖြစ်ပွား နေတဲ့ ဒေသ ရေ မှာ နေထိုင် နေ ကြတဲ့ ပြည်သူ တွေ ကို စစ်ကောင်စီ တပ်က ဖမ်းဆီး နှိစက် တပ်ဖြတ် ကြ လူသား တိုင်း က အဖြစ် အသုံး ပြုတာ နေ အိမ် တွေ ကို မိရှုတာ ကျင်း ရွာ ချေ က နဲ့ ရွာ လုံး ကျွတ် ထွက်သွား ဖို့ မောင်း ချုပ် တာ ကျင်း ရွာ ရေ ချဲ နဲ့ ဒေသ ခံ တွေ လုက္ကိုင် စား တောက် နေတဲ့ လုပ်ငန်း ခွင် တွေ ချဲ ကို လက်နက်ကြီး ပစ်ခတ်တာ လေယာဉ်နဲ့ ဘုံးကျဲတိုက်ခိုက်တာ စတာတွေကို လုံးဆောင်လာခဲ့ကြပါတယ် ဒီလိုအခြေအနေကြောင့် ပြည်သူတွေဟာ စည်ရေးပနေပခဖြစ်ပွားရတဲ့ကနေ တနေရပြီး တနေရဘေးလူရာကို ထွက်ပြေးတင်းရှောင်နေကြရပြီး နေထိုင်စားတောက်ရေးအပြင် အဖက်ဖက်က အခက်အခဲတွေနဲ့ ရင်ဆိုင်နေကြရပါတယ် ဒီနေ့ရတဲ့သတင်းစီစဉ်ကိုဒီမှာပဲရန်နာမှာဖြစ်ပါရရှင်။တိုင်းဒါဒရာရီချေကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုဒီနေ့မီဒီယာကွန်ရဲ့ဝိုင်းတော်တာရီကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီနေ့မီဒီယာကွန်ရဲ့သတင်းချန်နယ်ရဲ့ပေါ့ကတ်ထုတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေကြပါစေရှင်။